ပြီးတော့ကိုယ့်ရဲ့ကဲတူအောင်လုပ်ပါပြီးကောင်းကျိုးဒီဘုရားကြောင့်ကောင်းကျိုးကိုပြည်သားတို့ကောင်းကျိုးပဲလုပ်ပါတော့ဘုရားရှင်ရဲ့ဘုရားရဲ့ကောင်းကျိုးကိုပြည်သားတို့ကောင်းကျိုးပဲလုပ်ပါလို့ဒီမှာဘုရားရဲ့ကောင်းကျိုးပြပါမယ်။